ပြန်ရသွားပြီလို့ဆိုလာတဲ့ပတ်ပြေးပုံးရှောင်ကြီးလီယန်ဟာရီဆင်တချို့တွေကမုံလဲစားခြင်းနဲ့ပတ်စံကုန်ပါလဲကြောက်တယ်ဆိုလို့ဘယ်လိုကုန်းဆင်းရမလဲဆိုတာချောင်းနေတက်ကြသလိုမျိုးကျိုးအိုင်းထက်ကိုလည်းတက်ခြင်းနဲ့ရှုံးသွားမှလည်းကြောက်တယ်ဆိုလို့ဖြစ်နေတက်ကြပါရင်အဲ့လိုရှုံးမှကြောက်တဲ့အတွက်သူတို့ထက်ကျမ်းပြေရမ်းပြေဆိုတဲ့ fighter တွေနဲ့တွေ့ရင်ဖေးနာသလိုလိုခေါင်းနာသလိုလေးပြုလုပ်တက်ကြပါရင်ငယ်ကကြောင်းမသွားခြင်းတဲ့အခါဖေးနာသလိုလိုခေါင်းနာသလိုလေးလှုပ်တက်ကြသလိုမျိုးတချို့ fighter တွေကသူတို့ထက်ကျမ်းတဲ့ fighter တွေနဲ့တွေ့တဲ့အခါဖေးနာသလိုလိုခေါင်းနာသလိုလေးလှုပ်တက်ကြပါရင်မရပြောရင်ချို့သော Thai fighter တွေဟာသူတို့ထက်ကျန်းတဲ့ fighter တွေနဲ့တွေ့ရင်ဟိုလိုလိုဒီလိုလိုနဲ့ရှောင်းထွက်သွားတဲ့ကြပါရင်တကယ်လို့နဲ့တန်းစုံရဲ့ပွဲမှာဆိုရင်တကယ်တမ်းပွဲတည်ပေးကြတာက Thai fighter ဖြစ်ပါရင်ဒါပေမဲ့အဆိုပါ Thai fighter ကဟိုလိုလိုဒီလိုလိုလေးဖြစ်ပြီးပွဲရှောင်းသွားခဲ့တဲ့အတွက်တကယ်လို့ကိုတန်းစင်နဲ့ပွဲတည်ပေးသွားခဲ့တာဖြစ်ပါရင်နောက်တစ်ယောက်ကလည်းနာဘီ R9 နဲ့စိုးလင်းဦးနဲ့ပွဲစင်ပါလဲနာဘီ R9 ကိုတခြားသော Thai fighter တယောက်နဲ့ပွဲတည်ပေးခဲ့တာဖြစ်တယ်လို့သိရပါရင်ဒါပေမဲ့အဆိုပါ fighter တွေဟာဟိုလိုလိုဒီလိုလိုနဲ့ရှောင်းသွားခဲ့တဲ့အတွက်စိုးလင်းဦးနဲ့နာဘီကိုပွဲတည်ပေးသွားခဲ့တာဖြစ်ပါရင်ဒီမှာ fighter တွေကတော့ဘယ်သူနဲ့ပဲပွဲတည်ပေးပါစေဝိတ်တွင်လူမရွေးမှုဆိုတဲ့စကားအတိုင်းကြိုက်တဲ့ fighter နဲ့တည်ပြီးချမယ်ဆိုတာကြီးပါပဲဒါပေမဲ့ဒါဟာတမ်မက်ကိုထည့်ပြီး human side တာလားရှုံးသွားလဲပတ်စံရတာပဲဆိုပြီးဝင်ထိုးတာလားဆိုတာကတော့သူတို့ကိုယ်တိုင်ပဲသိပါလိမ့်မယ်အခုရှိတာက promotion ဘက်ကကမ်းလှမ်းမှုတွေပြုလုပ်လာတဲ့အခါညင်းပယ်ပိုင်ခွင့်ရှိရင်တော့မှအဲ့လိုညင်းတဲ့အတွက်နောက်ထပ်ပွဲတည်ပေးတဲ့အချိန်တွေမှာတော်တော်လေးပွဲမရတာမျိုးတွေရှိတတ်ပါတယ်တခရုနဲ့ပွဲတည်ပေးခဲ့တဲ့ fighter ဆိုရင်အချိန်ကာလတစ်ခုကြာပွဲဝင်နေကြတာကိုမြင်တွေ့ထားခဲ့ရသလိုတန်းစင်ဆိုရင်တခရုကိုရှုံးခဲ့ပေမဲ့ဆိုရီယာလက်နဲ့တကယ်ပွဲပြိုင်ပွဲကြီးတစ်ခုမှာပွဲပြန်ရခဲ့ပါသေးတယ်အဲ့လိုပတ်ပြေးပုံးရှောင်လုပ်နေတဲ့ fighter တွေထဲမှာလီယန်ဟာရီဆင်ဆိုတဲ့ fighter တယောက်လည်းအပါဝင်လို့ဆရာမဖြစ်ပြီးအဆိုပါ fighter ကြီးဟာတမ်မီဆုံးလင်းဦးနဲ့ပွဲတည်ပေးတဲ့အချိန်မှာဖေနာသလိုလိုခေါင်းနာသလိုလိုလုပ်ပြီးပတ်ပြေးပုံးရှောင်လုပ်နေခဲ့တာပါရွေးရလဝေးနဲ့ပတ်သက်ပြီးအထင်သေးတဲ့စကားတွေနဲ့တိုက်ခိုက်ခဲ့မှုတဲ့လီယန်ဟာရီဆင်ဟာစိုးကြီးနဲ့ပွဲတည်ပေးတဲ့အခါမှာတော့ရှောင်းလင်းဖုံးကြီးလုံးနေခဲ့တာပါစိုးကြီးနဲ့ပထမတစ်ခါပွဲတည်ပေးတဲ့အချိန်မှာဒဏ်ရာရနေလို့ဆိုပြီးပွဲပြတ်သွားခဲ့သလိုနောက်တစ်ခါပြန်လည်ပွဲတည်ပေးတော့လေဒဏ်ရာပြဿနာအကြောင်းပြပြီးထပ်ပြီးရှောင်ပြေးနေကြတာဖြစ်ပါတယ်ဒီလိုနဲ့စိုးကြီးတယောက်ကျိုးဝိုင်းနေနဲ့အလန်းဝင်းနေခဲ့တာဟာတော်တော်လေးကိုကြာသွားခဲ့ပြီဖြစ်ပြီးပြီးခဲ့တဲ့လတွေအတွင်းမှာတော့မကြခင်ပွဲပြန်ရတော့မလို့ဘာလို့နဲ့သတင်းတွေကြားထားပေမဲ့အခုချိန်ထိတော့ဘာသတင်းအစားအနာမှမရသေးတာကိုမြင်တွေ့ထားခဲ့ရပါစိုးကြီးရဲ့သတင်းတွေကဟိုလိုဒီလိုဖြစ်နေတဲ့အချိန်မှာလီယန်ဟာရီဆင်ကတော့နောက်ပွဲအတွက်လက်မှတ်ရေးထိုးလိုက်ပြီလို့ပြည်သက်တွေကိုချပြသွားခဲ့ပါတယ်ပွဲထုံးမဲ့လာကလာမယ့်ဒီဇင်ဘာလမှာဖြစ်တယ်လို့သိရပြီးပြန်မဲ့လည်းသိရှိထားပြီးဖြစ်တယ်လို့သိရပါတယ်သူရဲ့ပြန်မဲ့ကဘယ်သူဖြစ်မလဲစိုးကြီးပဲဖြစ်မလားဆိုတာကတော့စောင့်ကြည့်သွားရအောင်ပါပါစိုးကြီးရဲ့ပွဲကသိမကြတော့ဘူးပြန်မဲ့အပြောင်းလဲဖြစ်ထားတယ်ဆိုတဲ့ပြီးခဲ့တဲ့လတော့သတင်းတွေထွက်ထားခဲ့ပေမဲ့အခုချိန်ထိတော့ထူးခြားမလာသေးပါဘူးရှုံးပွဲဆန်းနေလို့ပဲပွဲပြန်မပေးသေးတာလားဘာကြောင့်လဲဆိုတာကတော့စဉ်းစားကျင်စာဖြစ်နေကြတာပါစိုးကြီးက promotion နဲ့စာချုပ်မရခင်ကရလက်တွေကောင်းသလောက်စာချုပ်ရပြီးမှရှုံးပွဲတွေဆက်နေကြတာပါနောက်ပြီးလို့စားစရာတာလွန်တဲ့ fighter တယောက်က diamond နဲ့အရှုံးပေးခဲ့ရတာတေးပြီးမထူးဆန်းပေမဲ့သူနဲ့မတင်းပြင်း fighter ဖြစ်တဲ့ဆက်ဆန်တဲ့ Dimitri Cotton တို့လို fighter တွေကိုအရှုံးပေးခဲ့ရတာကတော့မဖြစ်သင့်ဘူးလို့ပဲမြင်မိပါတယ်နောက်ဆုံး၃ပွဲဆန်အရှုံးနဲ့ရင်ဆိုင်ကြရတဲ့စိုးကြီးရဲ့ပွဲအဆင့်ကချပြလာတာမျိုးမရှိသေးပေမဲ့သူ့ကိုကြောက်ပြီးတော့ပတ်ပြေးပုံးရှောင်နေတဲ့ Liam Harrison ရဲ့ပွဲကတော့မကြာခင်မြင်တွေ့သွားရဖို့ရှိနေကြတာပါ33နှစ်ရှိပြီဖြစ်တဲ့ Tamil စိုးကြီး